အားလုံးပဲဘရားတခင်ချမ်းမ၊ရောရှင်ချင်း၊ညီတဲ့ချင်း၊ညီဝတ်ချင်း၊ဝမ်းမြောက်ချင်းခန်းစားရပါစေလို့အေးဥူစွာဆုမွန်ကောင်းတောင်းပါရစေ။ကျမတို့ဒီနေ့တခင်ရွှေရဲ့ဥပမာတော်လေးကိုနေပြီးတော့မာပညာရှိသောအိမ်သောသူနဲ့ပညာမဲ့သောအိမ်သောသူဆိုတာကိုကျမတို့အာဒီဥပမာတော်ကိုကျမတို့လေ့လာมาဖြစ်ပါတယ်။ခွန်အားယူมาဖြစ်ပါတယ်လို့ ဒီဥပမာတော့ကဘာမှရှိလဲဆိုရင်ရှင်မတ်သေးခွင့်အခန်းကြီး9အငယ်24ကနေ27အ28ဖြစ်ပါတယ်ရှင်မတ်သေးခွင့်ဂျန်အခန်းကြီး9 24ကနေ28ဖြစ်ပါတယ်လို့ဒီဥပမာတော့ကတက္ကိရရှေ့တောင်မောဒေသနာသူပြောလာခဲ့တဲ့တောင်မောဒေသနာကအဆုံးအဆုံးသတ်ကိုသူကဒီဥပမာလေးနဲ့သူအဆုံးသတ်လိုက်တာကိုတွေ့ရပါတယ် နောက်ဆုံးတုံ့ပြန်ကျဲနောက်ဆုံးတတင်းစကားဖြစ်ပါလေအဲ့လိုဒီဥပမာကိုသူပြောရတာကအခန့်ငယ်27ကနေကျမတို့နည်းနည်းလေးဖတ်ပေမှာဖြစ်ပါလေခန့်ငယ်27မှာသူကသူဘာကိုတုံ့ပြန်ချားလေဆိုတော့သခင်သခင်ဟုငါကိုရှောက်တော့သူတိုင်ကောင်းကင်နိုင်ငံတော်ကိုဝင်ရလိတ်မည်မဟုတ်ကောင်းကင်ဘုံနိုင်ရှိတော်မူသောငါခမီးတော်ဤအလိုကိုဆောင့်တော့သူတိုင်ဝင်ရလိတ်မည်သခင်သခင်လို့ငါကိုခေါ်နော် ငါ့ကိုခေါ်တဲ့သူတိုင်းကနိုင်ငံတော်ကိုဝင်ရတာမဟုတ်ဘူးအဲ့တော့ကောင်းကင်ဘုံမှာရှိတဲ့ခမီးတော်ကိုအလိုဆောင်တဲ့သူတိုင်းဝင်ရမယ်နှစ်ဆင့်နှစ်မှာသူနည်းလိုက်ကတခင်တခင်ကျွန်ုပ်တို့ဒီကုတော်အခွင့်အရေးဆုံးမဩဝါဒပေးပါပြီမဟုတ်လားကုတော်အခွင့်အရေးနတ်ဆိုးတွေကိုဝင်နှင်ထုတ်ပါပြီမဟုတ်လားကုတော်အခွင့်အရေးအများစွာသောတကူကိုပြပါပြီမဟုတ်လားလို့အများသောသူတို့ကရှောက်ကြနေပြီအဲ့တော့ကျွန်တော်တို့ဓာတ်လိုက်ခဲ့ပြီလေ ကျမတို့ဒီလောက်လှုပ်ခဲ့ပြီလीဒီလောက်ကြီးကြီးလှုပ်နိုင်ခဲ့တေနော်ဒီလောက်မြင့်မြတ်စွာကျမတို့လှုပ်နိုင်ခဲ့တေဆိုပြီးတော့မှာပြောကြလိမ့်မယ်အဲ့တော့အခန်းငယ်23ကပြောလေးဆိုရင်ထို့သူရှောက်ကြသောအခါသင်တို့ကိုငါအလင်းမတည်အာဓမ္မအမှုကိုပြုသောသူတို့နှာထံမှဖေချာသူတို့အာအတိအလင်းပြောကြမိတဲ့နော်အဲ့တော့အဲ့လိုငါပြောနေတဲ့ဒီတိုင်းကိုအရှင်ကဘာပြောင်းပြောင်းမလဲဆိုတော့ มีนูก็ไม่ตีบุเปลี่ยนเปอร์เลยมั้ยเออตะคินชูก็บ่าวก็ပြောเฉินเลยสรอกง่าโกตะคินตะคินลุขอได้หลุไดกาเอ่อกองทัพနိုင်ငံတော်ဝင်ရမှာမဟုတ်ဘူးง่าစကားကိုန้าထောင်ဘုเนาะง่าစကားကိုန้าထောင်ဘုง่าယေဖยาယေอโลကိုສ່ອງပြီးတော့มาစကားကိုန้าထောင်ဘုเออမีนูก็ง่าယေအเจ้าကိုเนาะส่ง贊တာကိုง่าไม่รู้จริง မင်းတို့ကအပေါ်ဆွဲလန်းပြီတော့မှနေတာကိုငါမလို့ချင်းဘူးငါအပေါ်မှာချင်းမွှန်းပြီတော့မှနှစ်ထောင်အာရသဘောကြတာကိုငါမလို့ချင်းဘူးငါလို့ချင်းတာကတော့မင်းတို့တွေဒီစစ်မှန်သောနောက်တော်လိုက်သူများ True followers ဒါကိုပဲလိုလာတာဖြစ်တယ်အဲ့တော့ပြီးတော့ဒီဥမာလေးကိုသူဆက်ပြီးပြောတယ်ပြောရတဲ့အကြောင်းကတော့ငါစကားကိုကြားပြီးတော့မှ တဘောတူတလားငါပြောတဲ့ဟာကိုတဘောတူလားအဲ့လိုပြောတာမဟုတ်ဘူးเนาะစကားကိုကြားပြီးတော့မှနားထောင်မဲလက်လျှောက်တယ်ဒါကို तू ကလိုလားတာအဲ့တော့เนาะ तू ခရစ်တော်က तू ကဒီတောင်ပေါ်ဒေနာကိုတောင်းလျှောက် तू ပြောလာပြီးတော့ဒီပြောလာတဲ့အရာကိုကြားတယ်เนาะနားထောင်တယ်သူကနားထောင်ပြီးတော့ကြားခြင်းမှကြားတယ်သူကကြားပြီးတော့မှနားထောင်ခြင်းမှနားထောင်တယ် तू က ကြားရဲခုကြားမယ်ပြီးရင်နားထောင်မယ်လိုက်လျှောက်တာကိုသူကလို့ချင်တယ်အဲ့တော့သူကဥပမာလေးနဲ့သူကပြောလိုက်တယ်ဥပမာကဘာပြောလဲဆိုရင်အချင်းသူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်ဤထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်တော့ပညာရှိနှင့်တူចောင်းကိုငါပုံပြနေနော်ငါပြောဒီစကားငါဟောပြောခဲ့တဲ့ဒေသနာဒီစကားကိုကြားပြီးတော့မှာနားထောင်အဲ့လိုလူသည် เจ้าปู่มาไอ้ setopt ดูเนี่ยดูเด้ลูกบอกไปอะไรสิดพี่တော့มา तू บาပြောလေဆိုရင်มูชองゃွေ့ยีซีดีเนี่ยลีลาွေ့โชအိမ်ကိုတိုက်ဒီရှိတော့เจ้าပုံมาတီတော့เจ้าမပြိုမလဲหนี၏လို့ဆိုอ่ะအဲ့တော့သူ့ရဲ့ပျိုးဒီစကားကိုကြားတယ်ကြားတယ်သူหน้าထောင်ပြီးတော့လှောက်တဲ့သူကเจ้าပုံมาไอ้ setopt ပညာရှိတယ်တူတယ် มวยหวายเลยยีซีเลยเลลาเลยไม่ปลื้มเลยบ่าจ่องนี่จ๊อกเปาะมาตีรูผิดดิจ๊อกตีไข่มาเลยตีดั่นเลยมาจ้อเลยหลุ่ชาจิงไม่ใช่วะไอ้เหรอไอ้อ่อเปาะมาไอ้ซอกเตะไอ้นี่จมารุธรรมฮ้องจ้านนี่มาสุอย่างจ๊อกโตบ่ารุก็တော့พยาทะคินเนี่ยหน่ายๆหน่ายจาเลยงาอีจ๊อกเนาะงาอีมู่ยูงาโกเกตินดออูจูเนาะจมารุ16ขุเหมี่ยวตอซะล่ะไอ้เหรอจ๊อกดิจ๊อกตี ဖျားသခင်ကိုကိုးစားပြုလေဆိုတာကိုဖျားသခင်နဲ့ထိုင်နေကြတာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့တော့အိမ်ကိုဒီလိုအခြေခံကောင်းတဲ့ကြောက်ပေါ်မှာเนาะအခြေခံကောင်းတဲ့အာဒီကြောက်မလွှတ်ရှားနိုင်တဲ့အပေါ်မှာစောက်တဲတူသည်။မໃຫယံမလေးဘူး။လေးလာတယ်เนาะမူးရွားတယ်ရေစီးတဲ့လေးလာတယ်မပြူလေးပါဘူး။နောက်တယောက်ဒါကအခုနကတော့ပညာရှိ။နောက်တယောက်ကတော့ အခန်းငယ်၄၀အချင်းသူသည်ငါဟောပြောတဲ့စကားကိုကြား၍နားမထောင်မင်းနေတယ်ထိုသူသည်တေးဘုံမှာအိဆောက်သောလူမိုက် ਨੇ တူចောင်းကိုငါပုံပြမယ်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအင်းကိုတိုက်သောအခါကြီးစွာသောပြိုလဲခြင်းတို့ရောက်လေသည်ဟုခေါ်လဲအဲ့တော့နောက်တယောက်ကဘယ်သူလဲဆိုရင်လူမိုက်လို့သူကပြောတယ်ဒီလူမိုက်ကဘလိုလူလဲဆိုတော့စကားကိုခရစ်တော်ရဲ့စကားကိုသူကြားတယ် นามะจอมเอ้อนามะจอมเนี่ยတွေ့ကြောင်းမလို့နามะจอมလက်လူอ่ะဘယ်လိုလူလဲဆိုရင်သေးပုံမှာအိမ်ဆောက်တဲ့လူနဲ့တူတယ်အဲ့တော့အခြေခံကသေးပုံဖြစ်တယ်သေးဆိုတာဘာလဲနော်သေးကဘယ်လိုမျိုးလဲအိမ်ဆောက်ရင်ခိုင်မလားမခိုင်ဘူးလားနော်ဒါကိုမစင်စားမစင်စားတဲ့လူမိက်ကဒီသေးပုံမှာအိမ်ဆောက်တယ်ဒါကတခင်ဖျားရဲ့စကားကို น้ำถองเนาะจ้าก็เลยน้ำไม่ถองได้ดูဖြစ်တယ်ไอ้หลูหลูကဒီလိုเทးပုံမှာအိမ်ဆောက်တဲ့လူလည်းဖြစ်တယ်အချေမခိုင်ဘူးเนาะလီလာတဲ့ရေစီးတဲ့လီလာတဲ့မိုးရွာတဲ့ပြူလေးသွာ ए ए းတာကိုတွေ့ရပါတယ်အဲ့တော့အိမ်ဆောက်တာချင်းအတူတူပါပြီးအောင်ဆောက်တာလည်းအတူတူပဲအိမ်နေအိမ်ကိုအပြင်ကနေကြည့်ရင်လည်းအတူတူပဲเนาะအိမ်ရှိတယ်အမိုးရှိတယ်အကာရှိတယ်ပတင်းပေါက်ရှိတယ်เนาะဒီ ဒီဇိုင်းလေးလေအကုန်လုံးအတူတူပဲเนาะမိုးရွာတယ်ရေစီးတယ်လေသာတယ်ခမ်းရတာလေးအတူတူပဲပင်းမကွာချားလေဆိုတော့အောက်ချီအောင်မြတ်မွာကွာချားတယ်ဆိုတော့ကိုတွေ့ရပါတယ်ဘေးအပေါ်မှာဆောက်တယ်လေဆိုတော့ကိုကွာချားပါတယ်ဘေးအပေါ်မှာတည်တယ်လေဆိုတော့ကိုကွာချားပါတယ်အဲ့တော့ကြားရတယ်เนาะကြားရတာအတူတူပဲသခင်ရှင်ရဲ့စကားတော်ကိုကြားရတာသူလဲကြားတယ်ကိုလဲကြားတယ်เนาะကြားကြတယ်သူအတန်း အကုန်လုံးကအတူတူချားတာပဲသို့သူလည်းပမာကွာလဲဆိုရင်နားထောင်ချင်းမှကွာပါလေနော်ချားဆိုလဲနားမထောင်တဲ့လူဒီသဲပေါ်မှာအင်ဆော့တည်းသူနေကြည့်တည်းချားပြီးတော့နားထောင်ပြီးတော့လက်လျှောက်တဲ့သူဒီချုပ်ပေါ်မှာအင်ဆော့တဲ့ပညာရှိနဲ့ကြူပါလေအဲ့တော့ကျမတို့အသက်တာတွေမှာလဲနော်အချိန်နဲ့မြုံတိုင်းနော်ဒီအချိန်ကန်ခိုင်မခိုင်ကတသက်ပြပါအချိန်ကြာလေခိုင်မြဲလေဖြစ်ရမယ် မုံမ်းတိ eli, ုင e ် ua, းခြ u, ံလေ de, Ye, းခိ ma, uh, ုင um ်မြ But, u, ဲလေ o, းဖြစ်ရပ no, ါမယ်။အဲ့ဒီအပေါ်မှာကျမတို့ကအသက်တာကိုကျမတို့တီဆောက်ရမယ်။အသက်တာကိုရှောက်နှမ်းရမယ်။ခိုင်မာတဲ့အုတ်မြစ်ပေါ်မှာကျမတို့ရဲ့အသက်တာကိုတီဆောက်ပြီးတော့မှအရှိစေအသက်တာဒီမှာကျမဥပမာလေးတစ်ခုပြချင်ပါတယ်။ပထမဆုံးတယောက်ကတော့ယုဒရှကယုတ်။ယုဒရှကယုတ်ကခရစ်တော်နဲ့အချိန်အခြားအခြေအခြေထူနေခဲ့ပါတယ်။၃နှစ်ပေါ့နော်။၃နှစ်ခရစ်တော်နဲ့သူနေခဲ့တယ်။ သောတော်လေတပြေးတပြေးသူခရစ်တော်အပေါ်ပါယုံကြည်ခြင်းအားနည်းလာတယ်ໃຫရိုင်နေလာတယ်အခြေမခံလာခရစ်တော်ပြောတဲ့စကားကို तू မကြားဘူးလားကြားတယ်တပြေးတော်လေးဆယ်နှစ်ယောက်နော်တပြေးတခြားတပြေးလေးပရိသတ်တွေအားလုံးနော်ခရစ်တော်ရဲ့လှရှားမှုတွေအကုန်လုံးလုပ်တဲ့အံ့ဘွယ်ရာလက္ခဏာတွေထွန်တင်တဲ့အရာတွေနော်ဒီလੂနာတွေကိုကုတဲ့အရာတွေတင်းသာသနာပြုခြင်းအကုန်လုံးကို तू မြင်ခဲ့တယ်သုံးနှစ်တိုင်သို့တော်လေတပြေးတပြေးနဲ့သူရဲ့ယုံကြည်ခြင်းက อาเนยทวาริคริตตออปอมายุ่งจีจินพยาบ่ออนอาเนยจินยุ่งจีจินอาเนยทวาริดาอฉิมไข่ลุဖြစ်တယ်คริตตออปอมาตันติยะริရှိလာတယ်คริตเตဝပျောပြစ်တင်ပြုံးโซလာတယ်နောက်ဆုံးတော့ငွေစ30နဲ့ยောင်းလိုက်တယ်ดาဒီจ้าတော့လေးนาမထောက်ဘူးမလိုက်ရှောက်ဘူးအဲ့တော့ยุ่งจีจินမໄຂတော့ပြိုလဲသွားတာကိုတွေ့ရပါတယ်နောက်တယောက်ကတော့ جما တို့파리셰2กอ डिंग ဖြစ်တယ် ကူရင်ကဖရိရှဲဖြစ်တဲ့တဲကြောင့်မို့ခရစ်တော်ကိုထင်းနေပပေါ်ကြီးသူလိုက်ရှာလို့ချင်းကလို့သူမရဲဘူးဒုဒေလေသူလိုက်ရှာတယ်စကားပြောဖို့သူကြိုးစားတယ်ညကြီးအချိန်မတော်ဘက်မှာသူလာပြတော့มาဆွေးနေတယ်မင်း мян တယ်အဲ့တော့ဆွေးနေမင်း мян ချင်းအဖင်ပြီတော့လေသခင်ယျွှ့ရဲ့လုံဆောင်မှုသခင်ယျွှ့ရဲ့နမိတ်လက္ခဏာသခင်ယျွှ့ရဲ့တရားဒေသနာတွေကိုဖြည်းဖြည်းတဖြည်းဖြည်းသူယုံကြည်လာတယ်နော်ဒီလိုကြီးယုံကြည်ချင်းဟာလေ တစ်ပြี่ပြี่တပြี่ပြี่ခိုင်မြဲလာပြီးတော့ခရစ်တော်အပေါ်တန်ကြရတယ်လေပြောက်အရင်ကတော့သူတန်ကြရစိရှိနောက်ဆုံးမှာတော့ခရစ်တော်ရဲ့အလောင်းကိုချင်းချင်းပေါ်ပေါ်ပဲလာပြီးတော့မှသူအဲတောင်းပြီးတော့မှသူတို့နှစ်ဦးအတော့အတူတူဒီခရစ်တော်ကိုမြေမြုပ်မြုပ်နှံလိုက်တာကိုကျမတို့တွေ့ရပါတယ်အဲ့တော့အခြေခံကျမတို့ရုံကြည်ခြင်းအခြေခံခြင်းနဲ့ရုံကြည်ခြင်းအခြေခံခြင်းဒီဖျားသခင်ရဲ့စကားကိုကြားပြီးတော့မှ နာမထောင်ခြင်းနဲ့ဖျားတဲ့ခင်ရဲ့စကားကိုကြားပြီးတော့မှနားထောင်ခြင်းပေါ့မှမြည်ပါတယ်။ကျမတို့နားထောင်တယ်ဆိုရင်လိုက်လျှောက်တယ်ဆိုရင်ပညာရှိ၊နေတီပြီးတော့မှကျမတို့ယုံကြည်ခြင်းခိုင်မြဲမယ်၊တည်မြဲမယ်။ကျမတို့အသက်တာဟာငြင်းငြင်းမမတ်နော်။မြဲမြံတည်ကြည်စွာနဲ့အသက်ရှင်နိုင်မယ်။ကျမတို့ဖျားနှုတ်ကပတ်တော်တရားကိုစကားကိုကြားပြီးတော့မှလိုက်လျှောက်ဘူး။အာနားထောင်ဘူးဆိုရင်တော့ဒီသေးပေါ်မှာအိမ်ဆောက်တဲ့လူမြင့်နဲ့တူပြီးတော့မှ အတ္တတည်းတန်တရာတွင်အတ္တတည်းယုံကြည်ခြင်းတွေမခိုင်မြဲမှုတွေပြိုလဲကျသွားမှာဖြစ်ပါတယ်လို့ဒါကြောင့်ကျွန်မတို့အတ္တများသည်ဖယားနဲ့ရဲ့အခြေဖယားသခင်ဒီဟုသောအက္ခေါ်မှာအခြေခံပြီးတော့တိဆောက်ရဲ့အတ္တကိုဖယားသခင်အလိုတော်အတိုင်းလိုက်လျှောက်အသက်ရှင်ရပါသို့ယေရှုဂျမားတွေကျွန်မတို့ဒီနောက်ဒီပတ်လဲအဲဒီဥပမာတော့နောက်တင်းလာပါဘောနော် အဲ့လေကျမတို့တို့သခင်ယေရဲ့ဥပမာလေးကိုဆက်လက်ပြီးတော့မှလေ့လာကြရဖို့ဖြစ်ပါတယ်လို့ဂျေဆုတရား